ตัวเนี่ยยောက်တော့บูรากาตู้บอราไซมามะเนซาไล่จุยจက်ต่นတွင်เนี่ยเป้ဟင်ကိုပါမုံနဲ့တို့စားပြီးတော့မြေကွက်လေးနဲ့လဖေးတောက်ပါတယ်အိန္ဒိယမှာလဖေးကမျိုးစုံတို့လိုမျိုးဈေးကလည်းအရန်ပေါ်တယ်စားတော့တွေကတော်တော်ဘူးပေါ်တယ်စားပြီးတော့ဘูรากาကျွန်တော်ကိုအိန္ဒိယန်ဆက်ကိုလိုက်ပို့ပြီးကြက်ကဘက်ဆော့မားနေတယ်ပဲပြတယ်ကျွန်တော်ကလည်းညစ်ပြီးတော့စိုက်ကင်ငားတဲ့ဆန်ရှင်နိုးတဲ့အထိစောင
ို့ရပါဒီတရက်စာကိုတော့သူ့စီက ruby တစ်ထောင်ယူထားဖို့ကျွန်တော်ပြောတယ်ကျွန်တော်လည်း okay ဆိုပြီးတော့သူ့အိမ်ကိုဘူရာဆိုင်ကနေပြန်လစ်လာလိုက်ခိုးရောက်တော့ဆိုင်ရှင်ကသူ့အစ်တီတဲဟိုရန်တစ်ခုကိုကားနဲ့လိုက်ပို့ပြီးဒီနေ့ကအပြင်မထွက်သင့်တဲ့အကြောင်းစိုက်ကယ်တွေအရန်ရှုပ်ပြီးတော့အနေရများတယ်လို့လည်းကျွန်တော်ကိုသတိပေးသွားတယ်ရန်ကုန်စကြံကိုတော့စပိန်နဲ့ရှောက်သွားနေတဲ့ကျွန်တော်ဘလောက်များအနေရများအောင်ပါလဲလို့တွေးမိပါဟိုတယ်ကမစိုးပါဘူး ruby 400ပေးရတယ်မြန်နိုင်ငံကလည်းမိတော့မြန်မာလို့ပြောတော့သူတို့ကမသိဘူးဘာမှလို့ပြောတာလည်းမသိဘူးနောက်ဆုံးတော့မြေပုံဖွင့်ပြီးရှင်းပြမှလက်ခံသွားတယ်ကိုရိုနာဗိုင်းရပ်စ်ကကျန်းနေတဲ့အချိန်ဆိုတော့တရုတ်ကလာတဲ့လူတွေဖြစ်မှာအရန်ကိုစိုးရိမ်နေတယ်ကျွန်တော်ဒီစာကိုရေးနေတဲ့အချိန်မှာအိန္ဒိယတိုင်းနိုင်ငံလုံးလော့ဒေါင်းဖြစ်နေပါပြီ။အပြင်ထွက်တဲ့သူတွေကိုရဲတွေကဒုတိနဲ့လိုက်ရိုက်နေတယ်။ကူးစက်မှုနှုန်းကလည်းကျွန်တော်ပြန်လာတဲ့အချိန်မှာ300ကနေပြီးတော့800ထိတက်နေတယ်။ဂျာဖက်ပြောချင်တာကအိန္ဒိယကကျယ်တယ်၊လှတယ်၊ရှေးအောင်ကျတယ်ဆိုပေမဲ့မြို့ကြီးတွေမှာကားဟွန်းတွေကခေါင်းကိုက်စီပြီးတော့ရဲတွေလမ်းပြပလိတွေကဒုတ်ကင်လို့ရတယ်လို့မျိုးရိုက်ခွင့်လည်းရှိတယ်။ကျွန်တော်လမ်းပြပလိတွေဒုတ်ကိုတေချာကြည့်ပြီးတော့ဒုတ်တွေကဖော့အမာလားနဲ့လောက်တာအတန်သာကျယ်ပြီးတော့ပြည်ရင်မပြင်းဘူး။တချို့ကားတွေကိုသဘောလောက်ရိုက်ပြီးတော့တချို့ကားတွေကိုအကြာကြီးရထားလို့တကယ်ရိုက်ကုန်ရတယ်နောက်တစ်ခုကအိန္ဒိယမှာတုတ်တုတ်ကနောက်ကနေကပ်ပြီးတွန်းတာပုံမှန်ပဲရန်ကုန်မှာလို့စင်းကြည့်စရာလည်းမလိုဘူးစင်းကြည့်လို့လည်းမရဘူးလမ်းပေါ်မှာကားတွေစိုက်ကယ်တွေတုတ်တုတ်တွေလည်းအပြည့်ပဲတခါလေနွားတွေတော့အိတ်နေပြီကားနဲ့စိုက်ကယ်တွေတက်တဲ့တွေ့ရင်နှစ်ဖက်စလုံးကအရှိန်မလျှော့ပဲနဲ့ဟိုးကိုစတိုက်တီးပြီးတော့အရှိန်နဲ့မောင်းလာတယ်သဘောကတော့ငါလာတယ်မင်းတွေ့လားဆိုတဲ့သဘောပြီးတော့မှအနားရောက်မှကပ်ပြီးတော့ရှောင်ကြတယ်သူတို့စီမှာကလေးတွေကလမ်းပေါ်မှာထွက်ဆော့တယ်ဒီတိုင်းတည်းထားတာတယ်ကလေးတွေကလည်းကားတွေရဲ့သဘောကိုနားလဲတယ်လို့မျိုးကားတွေကလည်းကလေးတွေရဲ့သဘောကိုနားလဲပုံရစီရီဂရီကြောင့်ဆက်ပြောရရင်အဲ့ဒီနေ့ကသူတို့ရဲ့ကြံကြနေပေါ့ကျွန်တော်လဲဟိုတယ်ရောက်တော့သတင်းတွေကြည့်မိတယ်ကိုရိုနာဗိုင်းရပ်စ်ကြောင့်လေကြောင်းလိုင်းတွေပိတ်တော့မယ်လို့ကြေညာလိုက်တယ်သတင်းကြောင့်ကျွန်တော်အိမ်ကကျွန်တော်ကိုပြန်လာစေချင်နေပြီကျွန်တော်ကလည်းခေါင်းမာပြီးမလာနေရအောင်သွားမယ်ကြီးရဲ့လို့အပြန်ဘူးလို့ဆုံးဖြတ်လိုက်တယ်ပေါ့ဗျာ